ပြီးတုံးမယ်ဆိုပိုကောင်းတယ်အန်ဖရက်ဒီအန်ဖရက်ဆိုတဲ့ဆေးလေးရှိဒီဆေးလေးကိုတုံးမယ်ဆိုရင်ကျွန်တော်အကျွတ်လိတ်တဲ့ပြဿနာကိုလည်းဖြေရှင်းပေးတယ်ရာသီတန်ကိုလည်းခံနိုင်ရရှိတယ်တိနေပင်လေးတွေအခုချဆိုင်တယ်မှုစေးဖြန့်တယ်မှုစေးဖြန့်ပြီးတော့အပင်ငယ်မှာအဆင့်မှာဘာဖြန့်ရမလဲမေးတယ်ဆိုရင်အပင်ငယ်ဆက်မှာတချို့ဖြန့်ကြတယ်အပင်အားစေးတွေဖြန့်တယ်ဒါပေမဲ့အပင်အားစေးဖြန့်တယ်ဒါပေမဲ့အပင်လေးကမှားပြီးကျသွားတယ်နေပြန့်တော့အပင်သေးတယ်ဒါတွေကလုံးဝတောက်လျှောက်ဖြစ်နေတာအဲ့လိုဆိုဒီပြဿနာတွေအတွက်ကိုအဓိကဘာကိုဖြေရှင်းရမှာလဲရှားတဲ့အချိန်မှာဘာလဲဆိုတော့အပင်အားစေးသုံးနေဆိုဒီလိုမျိုးဆေးကိုသုံးဖို့လိုတယ်ကဲအခုသုံးနေဆေးရှိရဆိုရင်ဥမာသုံးနေဆေးနဲ့ဒါနဲ့သုံးလို့ရတယ်တူဝင်ဝင်သူကကြိုက်တဲ့ဆေးနဲ့သုံးကြိုက်တဲ့ဆေးနဲ့ရောဆက်ပြီးတော့ဖြော်ပြီးသုံးလို့ရတယ်အဓိကဒါပါဖို့လို့ဆေးနာမည်က Ampret ဒီမှာပြထားတယ်ဒီဆေးလေးကိုဘာကြောင့်မသုံးရသေးတာလဲဒီဆေးကိုသုံးဖို့လိုတယ်အဓိကတစ်ချက်ကအဓိကကောင်းလို့ညွှန်ပေးနေတာဖြစ်တယ်ဘာကြောင့်ဆိုတော့ဘာကြောင့်လဲဆိုတော့ခါအခုအပင်ငယ်အဆင့်မှာသိတဲ့အတိုင်းပဲတချို့ဆိုသိတယ်အပင်ငယ်ဆိုရင်မှုစေးဖြန့်မယ်ကဲမှုစေးဖြန့်ပြီးလို့မှအားစေးဖြန့်မယ်ဟဲ့ဆို